ပါလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ကာတွန်းပုံမြင်ချန်နယ်လေးကနေပြန်လဲကြိုဆိုလိုက်ပါရရှင်ဒီကနေ့ပရိသတ်တွေကိုတင်ဆက်ပေးဖို့ရွေးချယ်ထားတဲ့ပုံမြင်လေးကတော့မရငယ်ယူထားတဲ့အချိန်ဆိုတဲ့ပုံမြင်လေးပဲဖြစ်ပါရရှင်ကျမကတော့အစီအစဉ်တင်ဆက်သူဆိုပြီးပါ ဟိုးရှီတော့ကတော့တခုတည်းမှာကာလူကြီးကနဲ့တုံတုံနီငမာလေးတို့ကမုတ်ဆိုင်လေးဖွင့်ကြပါတယ်တရက်မှာတော့မနက်အစောကြီးကာလူကြီးကတုံတုံနီကိုနှိုးနေခဲ့ပါတယ်တုံတုံနီရဲ့အမြန်ထပါတော့တခြားချင်းငှက်တွေအားလုံးသူတို့မုတ်ဆိုင်တွေသွားဖွင့်နေကြပြီတကယ်လို့ငါတို့နောက်ကျမှဆိုင်သွားဖွင့်လို့ရှိရင်ငါတို့ရဲ့မဟုတ်ကိုဘယ်သူမှဝယ်စားမှာမဟုတ်ဘူးရှင်းရလဲဘာဖြစ်နေရလဲဘာဖြစ်လို့ဒီလောက်တောင်မှ
ကျမတို့ရဲ့ပါနီပူရီကိုအရန်ကြိုက်ကြပါရယ်အရင်နေ့မှလည်းအလိုပဲဖြစ်ခဲ့ပါရယ်အားလုံးထက်အရင်တို့ရဲ့ပါနီပူရီကကုန်သွားခဲ့ပါရယ် ကာလူရဲ့အခုကျမတို့စီမှာဆူဆောင်ထားတဲ့ပတ်စံတွေကလည်းအများကြီးရှိနေပြီဆိုတော့ရှင်ဒီလိုလောက်လိုက်ပါမနက်ဖြန်ကြောက်လို့ရှိရင်ဟာရီကျက်သူရွေးစီကိုသွားပြီးတော့ကျမတို့ရဲ့အိမ်ပြန်ဆောင်မယ်ဆိုတဲ့အကြောင်းကိုပြောလိုက်ကောင်းပြီတုံတုံကြီးငါမနက်ဖြန်မသွားတော့ဘူးဒီနေ့ပဲသွားပြီးတော့ကျက်သူရွေးကိုပြောလိုက်တော့မယ်ညနေဆောင်တခုမှာတော့ ကာလူကြီးကဟာရီကျက်သူရွေးထံကိုသွားနေခဲ့ပါတယ်အဲဒီအချိန်မြေကန်နဘေးမှာကြီးကမတကောင်နဲ့တွေ့သွားခဲ့ပါတယ်ဒီကြီးကမကမြစ်ထဲကိုခုံချတော့မှလာမသိဘူးငါတို့ကိုသွားကြရမယ်လှုပ်ပါကျမကိုလှုပ်ပါကျမကိုလှုပ်ပေးပါကျမတေးချင်တယ်ဟာမင်းကဘာဖြစ်လို့တေးချင်ရတာလဲမင်းကတလောက်ထိလှတဲ့ကိစ္စကိုမင်းကဘာဖြစ်လို့အလောက်ကြောင်မှဝမ်းနဲ့နေရတာလဲဒီလောကကြီးမှာကျမနဲ့သက်ဆိုင်တဲ့သူတယောက်
Tare. May a poor mission than a Tayama bo. May an editor, Nay and go like a gay. Naima, Nami Malashi, may a simply twabali me. Galuga let Gigamago and go call a cabare. Galuye, di Gigama, Badule. Shea Bapilo, don't editor and go piana carale. Galu Bama Bio came away, Ari Gigamaga, Bioga bare. Mamma, it's a man of a gas on the river, Jama, the Dolio, Gansuri, and Hamada Kamba, Jama, the genius, so we don't, you're gonna be my counter, will only get up. The Mamma, Kalua, Jama, they quim a big bully. You know, Jama, do you call a gare? How dare Dom Domnia, did the Nazi account and make clay out here, Bego Domale? Do not call that they will choose an air, below lonely. Rajanga, do you go where call a kalaja? Oh, Kalu, ye, she ain't little look at a gang barre. Do you at the go get in Ezra, gown at low barbe? Sundari, Ninga, Ima, Jacoco, do at a shilo shing out, you know. ဒီအင်ကိုနေရဲ့အိမ်လိုပဲသဘောထားပါတဖြည်းဖြည်းနဲ့အချိန်တွေကုန်ဆုံးသွားခဲ့ပါတယ်ကျွန်တော်တို့မိကတော့သူ့အလုပ်တွေနဲ့အမြဲတမ်းရှုံနေခဲ့ပါတယ်တဖမကလူကြီးကန်ကတော့အကြောင်းအမျိုးပြပြီးစွန်တရီနဲ့အတူတူအချိန်ကုန်ဆုံးနေခဲ့ပါတယ်ဘလို့ဖြစ်တာလဲရှင်ဒီနေ့ကျမနဲ့တူတူဇေယျမထွက်တော့ဘူးလားဘာဖြစ်လို့အခုထိအိမ်နေရတာလဲကျမကြည့်နေတာကြာပြီနော်စွန်တရီအိမ်ကိုရောက်လာတဲ့နေ့က
ပါဖြစ်တယ်ပတ်စံကုံသွားပြီဘလို့ကုံသွားတာလဲဟိုစွန်တရီကသူ့လိုအပ်ချက်ပစ္စည်းတွေငါ့ကိုမှားခဲ့လေအဲ့ဒါကြောင့်ငါ့တို့ဝယ်ပေးလိုက်တာကုံသွားပြီဩအဲ့လိုလားဒါကြောင့်ကျမလည်းစဉ်းစားနေတာစွန်တရီအခုတလောအရန်ကိုပြင်ဆင်ပြီးတက်ကြွနေရပါဖြစ်လို့လဲဆိုပြီးတော့ရှင်ရဒီပတ်စံတွေအားလုံးအဲ့ဒီကောင်မပေါ်တုံးပြစ်လိုက်တယ်ပေါ့ဟုတ်လားကျမဒီနေ့အဲ့ဒီကောင်မကိုလုံးဝအလက်မပ
ငါကတော့နင့်ကိုငါရဲ့ညီမလေးဖြစ်သဘောထားခဲ့တာ။နင်ကတော့ငါရောက်ကြရင်မရင်ငယ်ဖြစ်သွားပြီအခု။ရှက်တာကတော့နင်ရှက်တင်တာပေါ့ကြုံကြုံလေး။ကာလူကခလေးအရန်ချစ်တတ်တယ်။မင်္ဂလာဆောင်ပြီးတော့နှစ်ပေါင်များစွာကြာတော့မှနင်ကတော့ခလေးရဲ့ဖြစ်ဖြစ်ခွင့်မပေးခဲ့ဘူးလေ။အခုငါ့ကိုကြည့်လိုက်ပါဦး။ငါကကာလူရဲ့ခလေးအမေဖြစ်တော့မှ။ဒါကြောင့်နင်အခုချက်ချင်းဒီအိမ်ကနေထွက်သွားလိုက်တ
Dom dom ni ga le tao the ko twa ni ga de chein ma be tu ye nge teng nge chin ban ti kho ga tu ko jwe twa khe ba de pi lo atan pe pi lo kho lai ba de dom dom ni ye dom dom ni ngo ne ye ne me ya be ho twa ni ya le ban ti nin ba la dom dom ni ngam ma li ga le ban ti kho ko kaisa ri a long pyo pya khe ba de ban ti kho ga le saka ri a long na thong pi lo dom dom ni ngam ma li ko pyo khe ba de min ku ba ko ma ngo ma ni do ne aku bwa a te tuk ko sa tin lai do nin ga
Pani Puri yang jadi mahapula. Ngai sanggal le luni dah. Me hari ni ama Pani Puri thayang bo. Ese buah go piatan ni thayang luya barai. Jangan engkau di lobe kongsong tua ke barai. Jom ni yang ne Pani Puri ka. Jauh jauh lembah me siang jini ke barai. Tapi pih ne jom ni ngamali gal le bandi kogo cemian lo tua ke barai. Hari nama terus ni awal sunggal le lecak ke jabarai. Hari nama ni awal sunggal pipio si cuman be adu ni thayang tua ke jabarai. Jangan gula pada jauh jitu korai ma, jom ni sore ngamali ka tu yau jangan itu dunia time bare. Jom ni karo letih cara aku mala ane ngebe siapa dire. Tiapalo jom ni ka tu yau maaf itu sunderi jika ma nama time ni ke bare. Ame ye lage ba, cuma ame ye cerah guna ibi ba me. Siapa re cuma mali ye nian tuaro niaga letih tole umu cahun ibi. Kalu ni gua sah ni laubi. Ni aku ma tuah bun solusian tu segau tuah lime. Nale la. Ame ye tami tuah lay ba me dah soi ame ye lay jono. Jaku ku pitan asih lusian cuma aku lay no. Jom ni kalau tu ye akan ego main tua kebarai. Yau jauh itu apa orang sih ini bilah. Mereka pun solusi ngah balu ya malay. Mereka ngah kau usai dah mama hujah. Tapi ego tu dia ego lalu juga belau ni deh. Yang solusi le, mereka nama apa tua ni deh. Ngah tu jom mereka cengsi gomis ibu le. Opia tak cengsi cuma alat dah masa isu ni ala. Dah orang cuma tiang mati ni kebu. Kalau jika ngah jom ni biar sekarang ego bahama jom biar kebabu. Biar ibu tua kebarai. Nampak yau tua le cuma tu ka solusi engkau ni tua kebarai. Ami. Kaluga mana soji bego cua dua rale. Cuma tu go ente elong laisha KBB. Tapi mana tu go be mama shalom cuit bu ame ye. Tu bego dua rale sura ame cuit lagi la. Eh cuit mana ye tu alau go dua rale. Ye ji ye alau tu khusi ye de. Tu ji ara pung mama hau telo be. Mana ni orang ga tamiru jam si cara la. Apa si babu ame ye jangan apa si babu. Tu tamiru nene esai so ni la. Cuit mana ye ni ame ye ngan nama be ni la go. Tamiru jauh lekiu sai pilai bao. Tapi mak kalu jika engkau tu yang jangka mati ni kerja cuma beh tu terhiau lagi barai. Belok ke jalan kalu ye main di ni lalu yang rasai mau babu la. Ima mima ni jam si lagi la. Mahu babu si ay lalu mahu babu. Rasu yang kau bi lalu ko ayong sai biro lalu. Lalu biro biro. Tapi kalu cua tua ke barai. Ni ni sah kalu ka engko pialan ni cuma ro jom ni ye tengah jam pinki yau ni aku cuit la ya barai. Jabat tu le jom ni ye ngatu amati bu. Ha, kau galai, cuma kau jom ni ya tengah je le. Cuma kau go, yang ye ji ada kupi biasa sih aje. Biasa bah, bah ye ji gaya sih aje. Di lor le kau ye, cuma pe ye find kuka, kau ye jangan macam ni le. Ari find bawa mah, lama aja kau cuit ya mah. Orang soi no, cuma pe kau jangan kau tua barai. Tapi me aku ni makan pun ni lo, arah jang. Di kau cuma lah kelai jawa. Kamu bi pinki ye, me ye lor bi tua barai me. Nampian cina jangan malah biro, cina ni lah cuit bah. Kalau jika engkau pinki ye lapa mune, tu mae segera cecoli rejang tu boleh jatuh kebare. Nampak tu ada cima pinki hamaliga kalu ye jangka engkau tuah kebare. Biar ne tu ye elok gopi yang lo kebare. Elok ne terus ni awal song kena kena tu ini kejawabare. Agus so ing kalu jika engkau elok kane engkau pialan ye cinta yang biar suini kebare. Kalu biar suini ragu tu ye jom ni le biar suini tuah kebare. Biar jaya sehi ma nampak ku tu ini kejaya suragu ratu kamati kebabu. Elok ne ya tu ini aji kong song tuah kebare. Tiap ma jom ni kau tu yau jago biar lay bare. Yau jaya ina tau ma on cemaroh ni yau tu yoshi mici dia jabi no. Sisi ma cinci dia so ing cemaroh dini yoshi tu dijame le. Ngasih ma main tuah cinci bu. Tu kalu jom ni kau suini kebare. Nau ne yau dia cima pinki hamali ne le tapi yau tu go engko kala kebare. Tahle kalu ye ni jah balai jale, ni memang ye tengah jenggo aku ni ngah mungkin ye jauh ingko kelak ke ala. Kalu ye cuma kah sih sekarang ingko perhama saya misoge bu, tergelo sih cuma ye sekarang jang saya sore soin cuma aku lupa, tapi me cuma aku dulu melupa ne. Biar ni ngah ye tengah jema hau pula, tapi lo ngah inau pio gue ang luar ala, ke tuah samba. Aku ngah ni ye tengah jema hau jabu ngah kalu ye memang apa ne bi, tiada ni ye pesi we alam subiyo dia ngah ni cuma tuah lajo. Niang bapak lo ngau dia ni lawi mau tau ni arah le, ngau korang di lo yau jamu ni mana je bu. Jom ni leh ngau ni ni arika cua tua kebare. Tu nau kau ni tu ya koma, sunteri kau le cua tua kebare. Ari nau tami ya koma ni awal long kau le, atai tete ku sawi yo, atu tu pipi awas cuit ni thay tua kejabare. Misti ye, misti main pemale. Bapak jale, balu alau jama, oh ni arah le. Misti ye ngau alau go tua arah me, ngau thamai jai pin biro le. Ini thamai macai ada bu. Tapi macam ada buah langga, alat gol design tua malah. Sehingga sih sabu beti ye no, cuma ada gol berongga sih sabu bulu le. Apa cuma belau cuma ni bu ni le sura gol sih ti ye la. Di laut ni bu ni le cuma cuma kami bu kan le tua bi tapi hein cai ye cuma ni macam sih tua malah. Eh ma, le besar le balik we melu rosin tak kama macam sabu no. Cuma gol ni gol ni gol alat belau kain ni le. Tapi cuma ni le cuma sih antar biar cuma le sih ni so ni bi. Jauh barom ayah, main tapi macam sih bu solusi le macam apa ni? Ngah design beti tua lai barom eh. Siapa, bapa masak ini tuala ini suraku bapa biar ale. Cuma kau yang masak arah bula. Mungkin lah masak ini orang orang zaka, jiji biar cari yo.
ပြင်မလို့ထားပါမယ်ဆိုအခုကျမကျော်မဖြစ်နေပြီ။တော်ကျမတို့ထမင်းဟင်းသွက်ချက်လာခဲ့။ဒါပေမဲ့ငါထမင်းသွက်ချက်နေလို့ရှိရင်နောက်ကျသွားမှာပေါ့။အလောက်ကိုသွားရအောင်မယ်လေကွာ။အလောက်မှာနောက်ကျလို့ရှိရင်တထေးကလည်းစိတ်ဆိုးအောင်မယ်။ရှင်းရတထေးကပဲရှင်းအတွက်အရာအလုံးလား။ကျမကတော့ဘာမှမဟုတ်ဘူးမလား။ဒါဆိုလို့ရှိရင်ကျမကလည်းကျမရဲ့အမေအိမ်ကိုပြန်သွားလိုက်တော့မယ်။ကောင်းပါပြီ။ကောင်းပါပ
ောက်နေပြီတနာစီရကောင်တဲ့ရုပ်ချန်ကလည်းမိဖို့ကန်နဲ့ဝင်သွားပြီးတော့မစ္စတီအတွက်အရင်ဆုံးဖြောရီတစ်ခွက်ဖြောလာခဲ့ပေးပါတယ်ပြီးတာနဲ့ထမင်းဟင်သွက်ချက်ပြုတ်နေခဲ့ပါတယ်မစ္စတီကတော့သူ့ယောက်ျားအတွက်ဘယ်တော့မှမစင်စားပေးပါဘူးယောက်ျားဖြစ်သူကလည်းတနေကုန်တနေကန်နေပူထဲမှာအလုပ်လုပ်ရတာပါအဲဒီတော့မှသူကလည်းပတ်စံနဲ့ရှားနိုင်တာပါမစ္စတီကတော့သူအနားယူရဖို့ပဲတည်ပါတယ်သူ့ယောက်ျားပြောတဲ့စကားတွေကိုလည်းတခုမှနားမထောင်ပါဘူးသူ့ယောက်ျားရဲ့အလုပ်တွေကိုလည်းတခုမှမကူညီပေးပါဘူးအပြင်မှာပေပေမမန်အလုပ်လုပ်ပြီးတော့အင်ကိုပြန်လာရင်အင်အလုံးနဲ့အင်တန့်ရှင်အထီးရုပ်ကြံကပဲအကုန်လုပ်ရပါတယ်အခုဆိုရင်တော့ထမင်းဟင်ချက်တဲ့အလုပ်ကလည်းရုပ်ကြံပဲလုပ်နေရပါတယ်အရင်နေမှာတော့ရုပ်ကြံတယောက်အလုပ်သွားဖို့အတွက်နောက်ကျသွားခဲ့ပါတယ်နောက်နေ့ကျလို့ရှိရင်ရှင်အစိုးရထပြီးတော့ထမင်းဟင်ချက်ပြုတ်ထားလိုက်နော်ဒီနေ့ထမင်းစားတာနောက်ကျသွားတော့ကျမတတော်လေးကိုဖိုက်အောင်သွားတယ်ရုပ်ကြံကလည်းတခုခုပြောနေလို့ရှိရင်အိမ်မှာပြဿနာဖြစ်ရမယ်ဆိုပြီးတော့ဘာမှမပြောဘဲနဲ့အလုပ်တွေကိုပဲသူကပစပ်ပိတ်ပြီးလုပ်လိုက်ပါတယ်ဒါကြောင့်အိမ်မှာလည်းဘာပြဿနာမှမတက်တော့ဘူးပေါ့ဒါပေမဲ့မစ္စတီကတော့အေးအေးဆေးဆေးနေရတာကိုမကြိုက်ပါဘူးညနေဆောင်တော့ရုပ်ကြံအင်ကိုပြန်လာတော့အိမ်မှာမီးပြတ်နေပါတယ်မစ္စတီကတော့အင်ရဲ့တကားဝတ်မှာထိုင်နေခဲ့ပါတယ်ရွာတရွာလုံးမီးပြတ်နေတာခဏနေလို့ရှင်မီးပြတ်လာလိုက်တယ်မင်းခဏနေလာမယ်အခုပူလို့ကျွန်မသေတော့မယ်ရှင်တို့ရွာကလည်းတကယ်ပဲဘလို့နေရကြီးလဲဘယ်တော့မှမီးရလာတယ်ဆိုတာမရှိဘူးခဏခဏပြတ်နေတာပဲကျမတို့ရွာမှာဆိုလို့ရှင်ဘယ်တော့မှမီးမပြတ်ဘူးဒီမှာကြည့်ပါအောင်ချွေးတွေထွက်ပြီးတော့ကျမရဲ့အဝတ်အစားတွေအလုံးဆိုးရွှဲနေပြီကျမတို့ကပန်ကားဖွင့်ပေးမီးပြတ်နေတာဆိုတော့ရတောင်ခပေးလေမစ္စတီရေငါအခုပဲအလုပ်ကနေပြန်လာတာခဏလောက်နားပြရစီရောဟုတ်ပါတယ်ရှင်ကတော့အနိုင်ဖို့အရေးကြီးတယ်လေကျမကဘာဖြစ်ဖြစ်ပေါ့အဲ့ဒါကြောင့်ရှင်ကကျမကိုလက်ထပ်ပြီးတော့ခေါ်လာခဲ့တာမလားအပူထဲမှာတခါတည်းသေသွားအောင်လို့လေမစ္စတီကလည်းအရန်ကိုပွဲခတ်နေတဲ့အတွက်ကြောင့်မို့လို့တနာစီယာကောင်းတဲ့ရုပ်ကြံကလည်းမစ္စတီအဆင်ပြေအောင်လို့ရပ်ခတ်နေခဲ့ရပါတယ်ကောင်းလိုက်တော့အခုမှပဲအဆင်ပြေသွားတော့တယ်ခဏနေတဲ့ချိန်မှာတော့မိကလည်းပြန်လာတဲ့အတွက်ရုပ်ကြံကမိဖို့ကန်နဲ့ဝင်ပြီးတော့ထမင်းဟင်းချက်ပြုတ်ဖို့သွားရပါတယ်။ယောက်ျားရင်နားထောင်ပါအောင်ကျမကရိုတီပူပူလေးတွေအရန်ကြိုက်တယ်နော်။ကျမရိုတီပူပူလေးပဲစားချင်တယ်။ကောင်းပါပြီ။ရုပ်ကြံကလည်းထမင်းဟင်းပူပူလေးချက်ပြီးတော့မစ္စတီကိုကျွေးလိုက်ပါတယ်။ယောက်ျားရင်နားထောင်ပါအောင်နောက်ထပ်ရိုတီနှစ်ချက်ထပ်ပေးပါ။ရော့ဒီမှာဘိုင်းဝအောင်စား။မစ္စတီကိုထမင်းကျွေးပြီးတော့မှရုပ်ကြံကကိုယ်တိုင်ထမင်းစားပါတယ်။မစ္စတီကတော့ထမင်းစားပြီးတော့အိပ်ပျော်သွားခဲ့ပါတယ်။တဖက်မှာရုပ်ကြံကတော့ထမင်းစားတောက်ပြီးတော့အိုးခွက်ပကံတွေကိုစေးကြောနေခဲ့ပါတယ်။အရင်ကမှသူထမင်းစားပါတယ်။ပြီးရနဲ့အိတ်ဖို့အတွက်ဝင်သွားခဲ့ပါတယ်။တော်လေးကိုပြန်မှန်းသွားပြီးခနာကိုတစ်ခုလုံးကင်ပေါက်ခံထားရတယ်လို့ပဲ။သူကတော့အေးအေးဆေးဆေးအိပ်ပျော်နေတယ်။ငါ့ကိုတော့လုံးဝအလုပ်သမားတယောက်လိုပဲထားထားတယ်။ခနာခနာအမေအိမ်ကိုပြန်မယ်ဆိုပြီးတော့ချင်းချောက်တယ်။ငါဘယ်မှာပြိမိနေတာလဲကူ။ငါမင်္ဂလာဆောင်မိတာမှားတာပဲ။ကိုယ်တော့ကန်ချမမကြီးရေးထားတာအလုံးဖြစ်တော့မှာပဲပြောနေတဲ့ရုပ်ကြံအိပ်ပျော်သွားခဲ့ပါတယ်နောက်နေ့မနက်မိုးလင်းစောကြီးမှာတော့ယောက်ျားရင်နားထောင်ပါအောင်ကျမအတွက်ရေအိုးရဲကနေပြီးတော့ရေအေးလေးခတ်ပေးပြီးတော့ရေထွေးနဲ့ကနေလည်းရေအေးလေးတွက်ခတ်လာခဲ့ပေးကျမရေချိုးမလို့အင်ကရေကလည်းအေးပါတယ်အဲ့ဒါနဲ့ချိုးလိုက်လေမဟုတ်ဘူးကျမရေထွေးနဲ့ကရေအေးလေးပဲလိုချင်တယ်ကျမအိမ်မှာဆိုလို့ရှိရင်အိမ်နဲ့တိတ်မဝေးတဲ့နေရာမှာရေရင်းတွင်းရှိတယ်။ကျမတို့အမျိုးသမီးတွေအားလုံးအဲ့ဒီမှာပဲရေသွားချိုးကြတာ။တကယ်လို့ရှင်ရေရင်းတွေကရေမခတ်ပေးဘူးဆိုလို့ရှင်ကျမရဲ့မိဘအိမ်ကိုကျမပြန်သွားလိုက်တော့မယ်။ရုပ်ကြံကလည်းမစ္စတီရဲ့ချိန်ချောင်းမှုတွေကိုနားထောင်နေနေစိတ်ပြတ်နေပါပြီ။သူကလည်းမစ္စတီကိုပြောလိုက်ပါတယ်။မစ္စတီရေရွာမှာတော်လေးကိုပူပင်းနေတယ်။ငါလည်းစဉ်းစားနေတာမင်းကိုမင်းရဲ့အမေအိမ်ကိုပို့ပေးလိုက်ရင်ကောင်းမလားဆိုပြီးတော့မင်းရွာမှာဆိုလို့ရှင်တိတ်မပူဘူးမဟုတ်လား။ကောင်းပါတယ်ရှင်ပြောတာမဆိုးတော့မဆိုးပါဘူး။ဒါပေမဲ့ကျမလမ်းလျှောက်ပြီးတော့မသွားနိုင်ဘူး။ကျမတို့အိမ်အထိမြင်းလှည့်နဲ့သွားမယ်။ရုပ်ကြံကလည်းဘေးဒုက္ခကြီးအများဆုံးသူ့ကောင်ပေါ်ကနေလွတ်သွားမယ်ဆိုရင်တော့အရန်ကောင်းပါပဲဆိုပြီးတွေးနေခဲ့ပါတယ်။ကောင်းပြီဒါဆိုရင်မင်းရဲ့အထီးနွားလှဲခေါ်ပေးလိုက်မယ်လေ။မင်းရဲ့ပစ္စည်းတွေအားလုံးကိုထုတ်ပို့ထားလိုက်။ဒီညနေပဲသွားလိုက်လေ။ညနေဆိုလို့ရှင်တော့နေရိပ်လောက်ပါပြီ။အဲ့လိုပြောပြီးတော့ရုပ်ကြံကလည်းအလုပ်ကိုသွားလိုက်ပါတယ်။အစီကတော့ပြောပြရွှင်ပဲသူ့အဝတ်တွေထုတ်ပို့နေခဲ့ပါတယ်။ညနေဆောင်းလာနဲ့သူတို့အိမ်ရှိကိုနွားလှဲတစီလာရခဲ့ပါတယ်။ရုပ်ကြံနဲ့မစ္စတီတို့နှစ်ယောက်စလုံးကလည်းနွားလေးပေါ်မှာထိုင်ပြီးတော့မစ္စတီတို့ရွာကိုသွားခဲ့ပါတယ်။နှစ်နာရီလောက်သွားပြီးနောက်မှာတော့မစ္စတီတို့ရွာကိုရောက်သွားခဲ့ပါတယ်။အမေရဲ့အမေကြည့်ပါအောင်ကျမရောက်လာပြီ။ဟဲ့မစ္စတီအမေရဲ့သမီးလေးရဲ့။သမီးနှစ်ယောက်စလုံးကလည်းဖန်နေခဲ့ကြပါတယ်။စကားတွေပြောကြပြီးတော့ညစာစားခဲ့ကြပါတယ်။နောက်နေ့ရောက်တဲ့အချိန်မှာတော့ရုပ်ကြံကမစ္စတီကိုထားခဲ့ပြီးပြန်လာခဲ့ပါတယ်။မစ္စတီကလည်းသူ့အမေအိမ်မှာပျော်ပျော်ရွှင်ရွှင်နေနေခဲ့ပါတယ်။သမီးဒီကိုလာလိုက်တာကောင်းတယ်အမေရဲ့။ဒါနဲ့အကိုရောဘယ်မှမတွေ့ပါလား။သူကရေရင်းထဲကနေပြီးတော့ရေသွက်ခတ်တယ်။နေ့ရောင်မှာကရေရင်းထဲကရေအေးလေးနဲ့ရေချိုးချင်တယ်တဲ့။ဒါပေမဲ့ရေရင်းကကျမတို့အိမ်နဲ့နည်းနည်းလေးပဲလေအဲ့ဒီရေရင်းက၆သွားပြီအခုရွာအပြင်မှာရေရင်းတွင်ရှိတယ်အဲ့ဒီကနေခတ်နေရတာဒီလောက်ထိနေပူပြင်းနေတဲ့ထဲမှာအကူကအဲ့လောက်ထိအဝေးသွားပြီးရေသွားခတ်ကြလားရောင်မကလည်းလေအိမ်ကရေနဲ့လေရေချိုးလို့ရရဲ့သားနဲ့အိမ်ကရေကသူမအေးဘူးလို့ထင်နေတဲ့ဘယ်လိုလုပ်ရမလဲအမေတို့တော့လုံးဝကိုအခု
ကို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 
down Pieto Kevare. I say, Ain't Jagani Bido, to Yama Jambaga, a damn be like Barry. Mamma, they do all a leisure, a mea lagay. Don't live Jamapu Navy. Tama, take name a chobu solution, name a gum Pieto Ali me. Eva Mimae, a kula babi, Dargale, a miambe. Bona Bongo, Ain't you do a kevare. Shirinega, ye line. She chobi, or Sabin Chow can be tola kevare. Or do kawabe, nigale pulita. Sabin ma tree down, be a navy. Now, Jai, not how well. Jamai has been able to sell it on Cabio. Jamba ying a little doya ome. Mahoy didn't tap you now, Jadwale me. How bare, she and Loga, Yango Yeji bare. The Lauti Nepu Piani, a team, Jamai has been a shaggy go ten thing and a block colors round Shimlo Timle. Shinka Maso is a bay now, she amahobo. Shinjama, Guyamakabi, Busolo, Shinjama, Indian Dwale meno. Eva, Kamabi, me a Lauti let Hodam Trabane. Jandagale, a lunet to me, my Jamba go down Cabini Gabare. ကိုကျမတို့ရေးအေးလေးတစ်ခွက်ခတ်လာခဲ့ပြီအခုကျမအရန်ကိုရင်ကနေပြီစံတားကလည်းရေတစ်ခွက်ခတ်လာခဲ့ပြီပါတယ်ရှေ့ကိုကျမမနှောက်ပြောရမှာလဲရေခဲ့တလုံးဝဲလိုက်ပါဆိုမှကျမရဲ့အိမ်နာချင်းတွေအားလုံးစီမှာရေခဲ့တရှိတယ်အားလုံးကနွေရာဒီမှာရေခဲ့တတွေကရေးအေးလေးတောက်ကြတာရှင်ကကျမပြောတဲ့စကားကိုနားကိုမထောင်ဘူးတွားတွားအခုကျမအတွက်ထမင်းတစ်ခုလာခဲ့ပြီထမင်းကတော့မင်းကိုယ်တိုင်လည်းခူးစားလို့ရ
ရှောင်းမအေးအကိုအလောက်ကိုသွားပါစေကျမထမင်းခူးပေးပါမယ်အရင်နောက်မှာတော့ကျန်တာကအလောက်ကိုသွားခဲ့ပါတယ်မစ်စထရီကတော့ကျန်ပါအတွက်ပကံထဲမှာထမင်းခူးထည့်ခဲ့ပေးပါတယ်ကျန်ပါထမင်းစားနေကြတဲ့အချိန်မှာမစ်စထရီကရတောင်ခတ်ပေးနေခဲ့ပါတယ်အဲ့ဒီနောက်မှာတော့အမေဒီနေ့ကစပြီးအိမ်ကအလောက်တွေအားလုံးကိုသမီးလုပ်ပေးမယ်ဒီလောက်ထိနေပူနေတဲ့အချိန်မှာအမေနဲ့အကိုကအလောက်တွေအားလုံးကိုလုပ်နေရတာသမီ
ကျမရဲ့ကြောင်းအများကြီးဒုက္ခပေးမိတယ်အခုသူ့ကိုပြောလိုက်ပါတယ်ကိုရဲ့ကျမဒီနေ့ပဲအိမ်ပြန်တော့မယ်ကျမရဲ့ကြောင်းအရင်စိတ်ပူလာလို့ အိမ်မှာအကိုဒုက္ခရောက်နေတယ်လို့မျိုးပဲကျမကလည်းအိမ်မှာကျမရဲ့ကြောင်းအများကြီးဒုက္ခပေးမိတယ်အခုသူ့ကိုဘာဒုက္ခမှမရောက်စေချင်တော့ဘူးမက်ဆီရဲ့စကားကိုကြားလိုက်ရတဲ့အချိန်မှာအားလုံးကအီမောခဲကြပါတယ်အားလုံးကြီးတာကိုတွေ့တော့မက်ဆီကလည်းမေးလိုက်ပါတယ်အခုနဲ့ရောင်မှာဘာလို့ရင်းနေရလဲမက်ဆီရေရောက်ဖို့ဒီကိုနဲ့ကိုလာပို့တော့ငါတို့ကိုအားလုံးပြပြသွားတယ်နေရတော့ဘယ်လောက်ထိနှိမ့်ဆက်နေတယ
beyond Taboga, the Mia Dawili, a Mia Alon Hala Tobabi, me yet the Mio Quinoba, though Gong Gong Yu Sai Bibame. I didn't much under God, Tunima Mistigo, and Bian Lipo Bigabari, Missy and Gobianare Timaro, Rup Janga, Tame Hins Hapioni Gabare, Missiga, Tunago Dwabi Biola Bari, Tari Alon Talaiba, Banga Alma, the Tiny, the Matheos don't do a Pioi Piola Kabi me. I know the Matame Hins Alime. Shantame Sabio, a little Dwalipo, Missy Yep, Bian Lewari Bonsango Gibio. Rup Jangale, a young girl, Pioche, and Toby Mistigo Pataga Bari. The Mao Quinoba, Dinica Sabio, Shin Pioche, and Nino, and got a lottery along Golation, Losi Amlura Babu. She got Pasame Shaba, and Gorojama Betty Lime. A cosoina, Misty Nair, Rup Janon Hillslo, Pioche, and Tiny Gabari. DVD Lego, Janet, that is, so you know. Tomorrow, Chanel Lego, like Lopi, subscribe Lopi Gabano.